ยักมาลูกပြောလိုက်လို့ရှင်သူတော်များတိကြပါတယ်။တာမန်စင်းသားဘုရားမှာအလီဘဘကိုတီထောင်သူအရှာရီချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာသူကပအချမ်းသာဆုံးစစ်နမဆက်ရှိဖြစ်လာသူဒီလိုရအောင်မြောင်ယက်မာဘလို့ကြိုးစားခဲ့ပါတယ်။သူဟာဘုရားမှာချင်းချင်းလဲကြခဲ့သူညင်းပယ်ခံရခြင်းတွေကိုဂရုမစိုက်သူအိမ်မက်တွေကိုအမြဲရှင်သန်နေခဲ့သူယက်မာ သူရဲ့အကြောင်းအရာတွေကိုလူငယ်တွေလေးစားအားချအတွေ့ယူနိုင်စေရန်အတွက်တင်ဆက်ပေးနေခြင်းဖြစ်ပါတယ်။အပိုင်း၃ဖြစ်ပါတယ်။ရှေ့ပိုင်းနှစ်မှာဂျက်မာကအီဘေးကိုဘယ်လိုရှင်းပြအောင်မြင်အောင်အနိုင်တိုက်ခဲ့ပြီးတော့တရုတ်ပြည်မှာကြီးတဲ့ကနေပြီးတော့မောင်းထုတ်ခဲ့တယ်လဲဆိုတဲ့ဟာတွေကိုကျွန်တော်တင်ပြခဲ့ပါတယ်။ဆက်လက်ပြီးတော့ဂျက်မာက သူစတင်ပြီးတော့ဦးဆောင်စဉ်အချိန်ကတည်းကဘလောက်ထိအောင်ဗစ်ရှနရီလီဒါရှစ်အမျိုးအမြင်ကြီးသောခေါင်းဆောင်မှုပေးခဲ့တယ်လဲဆိုတာကသူရွေးထားတဲ့နံပါတ်အာလီဘာဘာဆိုတာကိုကြည့်သိနိုင်ပါတယ်။သူရဲ့စကားအရဆိုလို့ရှိရင်သူအာလီဘာဘာဆိုတာရွေးရတဲ့အကြောင်းရင်းကသူလမ်းပေါ်တွေမှာထွက်ပြီးတော့သွားမေးကြည့်တယ်။အာလီဘာဘာကိုသိလားဆိုလို့ရှိရင်လူတော်တော်များများကအာလီဘာဘာနဲ့ခိုးသားလေးစေဆိုတဲ့ဟာကိ
ဒါပြင်အင်းနဲ့စတဲ့အတွက်ဘလို့ပဲရှာရှာအေးတီထိတ်ဆုံးအောင်ထွက်မယ်ဒီနေ့မှာဂျက်မဟာတေးလူမျိုးဖြစ်တော်လဲအင်တာနက်ဟာဂလိုဘယ်ဖြစ်တယ်ကမ္ဘာလုံးနဲ့ဆိုင်တာဖြစ်တဲ့အတွက်နာမည်ပေးတဲ့အခါမှာကမ္ဘာပေါ်မှာရှာဖွေရလွယ်ပြီးတော့လူသိများတဲ့အာလီဘာဘာဆိုတာကိုပေးခဲ့တာကိုကြည်ကြအဖြစ်သူ့ရဲ့အမျှော်မြင်ကြီးသောခေါင်းဆောင်မှုကိုကျွန်တော်တို့တွေ့ရပါတယ်ဒါပြ
मा अधिका गा तू म्यों लिंचा दी पी रहे एम्मा डी को सलेशन तां सी रहे ना मैं जब बोबीरो चूज़ा रहे लट्टू लट्टे सिद्धा को आरी पी नहीं गे रहे दिलो पी रहे निया मा ते आम या मिया टट्टा ने तू लोग सोना को ट्वी आ रहे प्यार भाई आधा जब उती आंगलों डे ढाबे में तू मपोखा पु शिकोशी रहती रहते कोशी मा अमेरिका ने हार्डवेयर ने सिस्टम में आकाउनो जब मागा डिनियारे में अमेरिका ने मापियांगु तुम ऐसे ना लिचे तें जागे बुरे टैची तो बढ़िया को लट्टे दोंचा भी त्यो जो बने आकाउन ले ली डाले त्यो जो का सॉफ्टवेयर ने इनफॉरमेशन में बु आका ऑनलाइन ना दी जो नारु त्यो जो ये उन्ह हां तुरो अमेरिकन वे उन्ह लुबे काम आ रहे सुबिरो कौन आ भी उसांग के रहे दिलो उसांग ने अच्छे मा अलीबाबा शिमा जैक मा शिमा मुझे में शिबाबू नीबे न्याले लोगों लाल में शिबाबू अन्नागे सुरामदी दीबाबू माओमियां दीबाबू जबे में जैक मा का योंची मुखान थे भी तू ये अध्ययन पूर्व आओमियां मुसी को दुआ नहीं करे मुझे ये में मैंने दूरी को या अवश्य बिरो तू ये सीओ ये स्वाइन है अलीबाबा शिमा मुझे जिन्हें मैंने मुरी याशिला सोयो नंगे रहो तू ये बोले ताबी यंत्र को पिपे तथा नयां तक है पीरो न था उससे लेगु ने मारो अमेरिकन डॉलर न संगा बिलियन ने न्यूयॉर्क स्टॉक एक्सचेंज में लिस्टेड लोग नंगे बाबी तेरो आंजलारे एड्रेस जैक मागा तू ये इमेज को जट्टम निके बाबू तू ये इमेज को सम्मान निके बारे तेरो बीमा इंटरनेट एम्पायर जी को अमेरिकन डॉलर ले आ कौन संदेह बिलियन यूं ना भी अलीबाबा क्लाउड ऑनलाइन वीडियो मूवी जमाई संशमु आगजा रिटेल न्यूज़ मीडिया रे मसल यूं ना गे बारे तू अलीबाबा ने टॉबो सुरे खागु सोक सानों का सिंको मुरी का खेरवी को जैसंगे या बारे अधिका गारो सीमन कहाँ गोरे नियम आवा बाजार ने सुरो जब माये सीमन कहाँ गोरे मु लोक संबों निगा गूगल रो अमेज़न रो ईवे रो मां सीमन कहाँ गोरे पंक्षने मंटु पाऊ हो बारे जब मागा टियो बीमा टियो पंक्षन मॉडल ने अलीबाबा को टी ठंगे रा बा ईवे को शंप्यांगे रा बा ये नीम्यों ने दूरी ठेया पसंद या आवश्यक रा बा अलीबाबा दोलो जोंगा
Adika, Chima, the Seko Mutakuku, Jap Majin Sagar, eh? Aragado, Sato Dudi, where you did it up. Ali Baba Mapasan Pide Niama, a cat cape set up, eh? Dilo Kakapi the Haku Jap Maga, Chiyam Shabare. Tukuranga, internet good journey to Mahoba. The software have very good journey though, Pinyashe, Tiaulem Hopa. Todo Duha Sato Dutia Ketu. A Yoshe and Lueguzo. Customer ga baloonine a tumpulu yanai malesura ko shapwe bare internet a chao lowa ma ti de lu lowa ma tong de de lu ri a lwe khu a sin pye so balo tong mle sura ko a phie sha pi lo ali pe sura ko lut khe bare dilo lut de a chain ma lu ri ga tu ko ma phet nai mu pyo bare da ri ko lit lu shu pi lo aung mye aung lut saung khe lite niya ma ali pe ha yanai kha ma ro ต้นสวยตุบองตั้นเสียจอชิบาบีดีเนี่ยมาจักมาเยสัตย์เชียงเปียงสิงห์เรกะบลูเชียงเปียงเกะตะเลสุรากูจี้อองตัวเดียวบีมาฉิไซตอเลเชียงเปียงสิงห์เรกะอเมริกามาชิเดซิลิคอนแวลลีย์กูเชียงเปียงเกะบาเรดีบีมายินฉิกูกองลุกเรเปียงบักกูเตียตะเพชเชียงเปียงไหนเกะเดตะเซบีตะเซนเตียวบีไชน่านี่ฮ่องกงนาวซงมาร่อ นิวยอร์กมาที่สต็อกเอ็กซ์เชนจ์มาที่ลิสต์เต็ดဖြစ်ပြီးတော့ကဘာပေါ်မှာအောင်မြင်မှုနေရာကိုရရှိခဲ့ပါတယ်ဒီလိုရရှိခဲ့ပေမဲ့ဂျက်မားကရက်မနေခဲ့ပါဘူးဆက်လက်ချက်ထွက်နေခဲ့ပါတယ်သူရဲ့အိမ်မက်တွေကအလီဘာဘာနဲ့ဆက်ဆက်ပြီးအလုပ်ကိုင်ပေါင်းတန်းတရာအထိဖန်တီးဖို့ပါကဘာပေါ်မှာအဆင့်နံပါတ် 5 ဖြစ်တဲ့အကြီးဆုံးကုမ္ပဏီဖြစ်လာဖို့ပါဒီနေရာမှာဂျက်မားအလုပ်လုပ်နေတဲ့အလီဘာဘာအလုပ်လုပ်နေတဲ့နိုင်ငံကတီးယိုပီဖြစ်ပါတယ်တီးယိုပီမှာကွန်မြူနီအစိုးရအုပ်ချုပ်နေပါတယ် ဒီနေရာမှာစဉ်းစားစရာရှိတာကဂျက်မားဒီသူလုဆောင်တဲ့နေရာမှာအစိုးရကိုပါအောင်မြင်အောင်စီရင်နိုင်ခဲ့တာကိုတွေ့ရပါတယ်ဒါအပြင်ဂျက်မားရဲ့အောင်မြင်မှုအာလီဘာဘာရဲ့အောင်မြင်မှုကိုကျွန်တော်တို့ပြောဆိုကြတဲ့နေရာမှာတီအိုပီအစိုးရရဲ့တရားဥပဒေစိုးမိုးရေးအထူးသဖြင့် အချင်းပြတ်ချစားမှုတိုက်ဖြတ်ရေးနဲ့ရုံးလုံးငယ်ဇင်းလီလုဆောင်တဲ့နေရာမှာလှည့်မြန်လွယ်ကူချောမွေ့စီလုဆောင်ပံ့ပိုးမှုတွေကြောင့်အောင်မြင်ခဲ့တယ်ဆိုတာကိုလည်းကျွန်တော်တို့မေ့လို့မရပါဘူးတခါတရံမှာကျွန်တော်တို့ဘလောက်ပဲကြိုးစားအစိုးရဘိုင်းကနေပြီးတော့ပူပေါင်းဆောင်ရွက်မှုမရှိရင်ဒါမှမဟုတ်လို့ရှိရင်တရားဥပဒေစိုးမိုးမှုမရှိရင်ဒါမှမဟုတ်လို့ရှိရင်အပြင်းပြတ်ချစားမှုတွေ အရန်ကိုကြီးမားနေရင်ဒါမှမဟုတ်ရင်လှုပ်ထုံးလုပ်နေတွေကရှုပ်ထွေးပွှတ်ရှုပ်နေပြီးတော့အောက်ကနေတင်လိုက်တဲ့ရှောက်လွားတွေရာအထက်ကိုတော်တော်နဲ့မရောက်တခါအဲ့ဒီရှောက်လွားကဂျားထဲမှာတင်ပတ်ချလဲပြီးနောက်ဆုံးဟိုမြောက်ဒီမြောက်နဲ့အချိန်လေးကုန်သွားခဲ့လို့ရှိရင်လေကဘာနဲ့အဝန်ရှင်ပြိုင်နေရတဲ့ယနေ့စီးပွားရေးလောကကြီးမှာရှင်ပြိုင်ရတာလွယ်ကူမှာမဟုတ်ပါဘူးအီလိုအချိန်မျိုးတွေဂျက
ဒီလိုပုပ်လီကစီဝိုင်းလုပ်ငန်းရှင်တွေတိုးတက်အောင်မြင်မှုဆိုတဲ့နေရာမှာအစိုးရရဲ့ပူပေါင်းဆောင်ရွက်မှုပံ့ပိုးမှုကလည်းအထူးအရေးကြီးပါတယ်အထူးသဖြင့်ရုံးလုပ်ငန်းစံတာတွေမှာလင်းမြန်လွယ်မှုချောပွေစေဖို့တီးစဲဥပဒေဆိုတာတွေကိုပြောမနေဘဲအဲ့ဒီဥပဒေကယနေ့အချိန်ခါနဲ့ကန့်ညီရလားတင့်လျော်ရဲ့လားလျော်လင်းရဲ့လားဆိုတာပြန်လည်ကြည့်ပြီးတော့ လူအပ်တော်ပြပြပြောင်းလေတခါလုတ်ထုတ်လုံနီးဆိုပြီးတော့ပြောနေမယ်အစားအဲ့ဒီလုတ်ထုတ်လုံနီးတွေကယနေ့အချိန်ခါနဲ့တင့်လျော်ရဲ့လားလှင်မြန်အောင်ဘယ်လိုလုပ်မလဲကောင်းမွန်အောင်ဘယ်လိုလုပ်မလဲဆိုတာကိုပြန်လည်စဉ်းစားပြီးတော့တရားဥပဒေစိုးမိုးရေးလို့ဆိုတဲ့အခါမှာလေတကယ်နိုင်ငံကျွန်းမှာရှိတဲ့တရားဥပဒေသည်နိုင်ငံတကာစံချိန်စံညွန့်နေနဲ့ညီရလားညီအောင်ဘယ်လိုလုပ်မလဲပုဂ္ဂလိကလုပ်
जी टूटे दाने चुडू वे सुरे युसा जटी ने ते उसुया का लुक सॉन्ग पे के दो लाली अली बाबा ने जग मार दिले आउंगे रे सुरा को चनरो लीला तू या भरे तका जग मागा तू ये आउंगे मु फॉर्मूला को बिया लो शे नम्बर टे सातों तू नम्बर ने कोमनी इवना नम्बर तू
ရှေးရရှင်နေဖြစ်တယ်ဆိုပြီးပြောခဲ့ပါတယ်စာတုံးသူအခြေခံလူကန်းစားတွေအားလုံးသုံးလို့အစဉ်ပြေမှဖြစ်မယ်ဘာကြောင့်လဲဆိုတော့ဂျက်မားကိုယ်တိုင်လက်တွေ့သုံးပြီးကောင်းတဲ့ကောင်အောင်လုပ်နိုင်ခဲ့လို့သာဂျက်မားတို့အလီဘာဘာဆိုတဲ့ကုမ္ပဏီကြီးအောင်မြင်ခဲ့တယ်ဆိုတာကိုတွေ့ရပါတယ်နောက်ဆုံးအနေနဲ့ဂျက်မားကဘာပြောတယ်လဲဆိုတော့ ကွန်ပလိန်တွေရှိတဲ့နေရာမှာအပေါ်ချွန်တဲ့ဒီတွေရှိတယ်လို့ပြောပါတယ်ဆိုလျဂျင်နာကအခက်အခဲတွေရှိတဲ့နေရာမှာအခွင့်အလမ်းတွေလည်းရှိနေတယ်လို့ဆိုလိုခြင်းဖြစ်ပါတယ်ဒါကြောင့်နောက်ဆုံးအနေနဲ့ဂျက်မားကလူငယ်တွေကိုအကြံပေးခဲ့တာကကွန်ပလိန်တွေကြီးပဲထိုင်တက်နေပါနဲ့အဲ့ကွန်ပလိန်တွေစာအပေါ်ချွန်တဲ့ဒီတွေကိုရှာပါလို့ဆိုပါတယ်မြန်မာမှုပြုရရင်တော့ထိုင်ပြီးတော့ညှိတွားပြီးအခက
ကျွန်တော်ကဘာပေါ်မှာတာမန်စင်းသားဘုရားမအလီဘာဘာကိုတီထောင်ပြီးအာရှရဲ့အချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာသူကဘာအချမ်းသာဆုံးအစ်နံပါတ်၈ဖြစ်လာ၁၈ဖြစ်လာသူဂျက်မာဘုရားမှာကြင်ကြင်လဲကြခဲ့သူညင်းပဲခန်းခြင်းတွေကိုဂရုမစိုက်သူအိမ်မက်တွေကိုအမျက်ရှင်သက်နေခဲ့သူဂျက်မာအကြောင်းကို လူငယ်တွေလေးစားအားချအတူယူနိုက်စီယံအတွက်ကျွန်တော်မျိုးထိုက်တန်သိန်းကပြန်လဲဝင်မြခွန်အားပေးနေခြင်းဖြစ်ပါတယ်အားလုံးပဲဘုရားမှာချမ်းသာဝမ်းသာပျော်ရွှင်နိုင်ကြပါစေ